သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1389ခုနှစ်ဥဒုခိမန္တຫນွေဥဒုຫນွေကာလကဆုံလဆန်း15ရက်ကဆုံလပြည့်ဗုဒ္ဓနေ့မှာဆင်းရင်ကျင့်ပတဲ့ဓမ္မသဘင်တရားအလူပွဲကြီးရန်ကုန်တိုင်းရန်ကုန်မြို့တမွေမြို့နယ်အရှိမြင်းတိုင်ကွင်းလမ်းအမှတ်51B ရွှေထွတ်တင်ရွှေထွတ်တင်မှာဆင်းရင်ကျင့်ပတဲ့ဓမ္မဒါနတရားအလူအမတဒါနအမြိုက်နိဗ္ဗာန်အလူပွဲယနေ့တရားပွဲမှာဒီအလူရှင်တွေကပြည်တီဦးနဲ့အိန္ဒြာကျော်စင်တို့သမီးလေးပြည်သုဒ္ဓရာနဲ့မိသားစုတို့ကမတ်ဒီလူတန်းလို့သူတို့ကလည်းပဲတနိုင်ငံလုံးကသူတို့ရဲ့ကျေးဇူးရှင်နေသူတို့ပြုစုဆောင်ရှောက်ခဲ့တဲ့ကျေးဇူးတွေကိုပြန်ပြီးတော့တုံ့ပြန်တော့အဖြစ်တရားအလူပြန်ပေးလူလို့နောက်စကိုင်းနဲ့ရုပ်တံမိသားစုကလည်းဓမ္မဒါနတရားအလူ MNTV ရွှေ FM Channel 9တို့ကလည်းလူတန်းလို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမျက်နှုတ်တရားကိုတမိုးထားလေးရှိကြတဲ့သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပန်ပြုလုပ်တဲ့ဓမ္မဒါနတရားအလူအမတဒါနအမြိုက်နိဗ္ဗာန်အလူပွဲကြီး၌ခေါ်ကြအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရက်တို့တွင်အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်ပန္တိတော်အထာကထာပထမပဏ္ဏတကမုံနရာဇဝတ်မှာလာတဲ့ဓနသုတ်တန်တရားတော်တဲ့မြန်မာလိုအမိပေးရင်တော့ကိုဘဝကိုကြည်နဲ့မိပါတယ်လို့အမိပေးပြီးတော့ဟောကြနာကြရအောင်ကိုဘဝကိုကြည်နဲ့မိပါတယ်တဲ့ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားခွန်ကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတယ်ဒီတရားတော်မှာမဟုတ်ပါဘူးဘုန်းတော်ကြီးမြတ်စွာဘုရားနှုတ်တော်အတွက်တရားစကားတိုင်းတရားစကားတိုင်းဓမ္မခန္ဓာပေါင်း7400လုံးအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတလောက်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကိုတန်ခါတော်မြတ်ပေါင်းအရှင်ကောင်းတွေကမပြောင်းမပြတ်အောင်ရွတ်ဆောင်တော်မူဒါကြောင့်တရားတော်ကိုမဟောသိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်ကျေးဇူးတွေကိုမိမိတို့ဥထိတ်မှပန်းစင်ပြီးတော့တရားခေါ်သူတရားနာသူပရိသတ်အပေါင်းသူတော်ကောင်းတို့ကတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်တရားသုံးလောကထောက်ထားတပ်ပင်ညုဘုရားရှင်ကိုရောမြတ်ကြီးအားနမောတန်တာအစချီတဲ့မဟာဗနာမဘုရားရှိခိုးကြီးနဲ့3ချိန်3ခေါက်ယူသည်လေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံတာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံတာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံတာသာဓုသာဓုသာဓုပင်စီမဏိဘိက္ခဝေဒနာနိကတမဏိပင်စာတတ္တဒနံသီလဒနံသုဒ္ဓဒနံသာဂဒနံပညာဒနံဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဒီလိုနဲ့ဏိဒံစာတာပေါ့ပင်စီမဏိဘိက္ခဝေဒနာနိလောကမှာဒနစီဝါဥစ္စာဆိုတာ5မျိုးရှိတယ်ဒီတရားတော်ရဲ့နာမည်လေးမြန်မာလိုပေးလိုက်တာကိုဘဝကိုကျင့်တတ်ပါတယ်တဲ့လောကမှာကိုဘဝကိုကျင့်တတ်တဲ့သူနဲ့မကျင့်တတ်တဲ့သူနဲ့ဘယ်သူများမကျင့်တတ်တဲ့သူများအဲ့ဒါမြတ်တို့တရားရွေးတာခေါင်းစဉ်ရွေးတာမှားသွားပြီကိုဘဝကိုကျင့်တတ်မိပါတယ်တဲ့တကယ်တမ်းကျတော့အသက်50 60 90အသက်နဲ့ပိုင်းပြောရင်ကြီးတဲ့သူတွေပြောတယ်ဖြစ်အောင်မယ်
တခါတလေကိုဘဝကိုစဉ်းစားကြည့်တဲ့အခါမှာအသက်အရွယ်ရလာလို့စဉ်းစားကြည့်ငါဘဝရင်ကအဓိပ္ပာယ်ရှိခဲ့ရဲ့လားငါဘဝရင်ကတန်ဖိုးရှိရဲ့လားကိုနေခဲ့ရတဲ့ဘဝတတန်းတစ်လျှောက်လုံးမှာအဓိပ္ပာယ်ရှိတာဒီလောက်ခဲ့ပြောခဲ့ကြံစီခဲ့မှတန်ဖိုးရှိတာဒီလောက်ခဲ့ပြောခဲ့ကြံစီခဲ့မှအဲ့ဒီကြမှာကိုဘဝကိုအကြောင်းကိုပြန်တွေးတော့ကိုဘဝကိုဘာဖြစ်မှာကျင့်နဲ့မှာပေါ့ဟုတ်လားကျင့်တဲ့သူနဲ့မကျင့်တဲ့သူဘယ်သူများဟမ်မကျင့်တဲ့လူကများပိစီမဏိဘိခဝေဒနာနိတဏဆိုတဲ့တဏရဲ့အဓိပ္ပာယ်ဖွင့်ရတာကမြန်မာပြန်ရတာတော်တော်ခဲရင်နေကိုဘဝကိုကျင့်နေတဲ့သူတွေရှိပါတယ်တဲ့လောကမှာကိုဘဝကိုကျင့်နေရုံနဲ့မကဘူးကိုဘဝကိုကျင့်နေတဲ့သူတွေဟာကိုသားစီမြေးဆက်လေကိုသားတွေလည်းသူ့ဘဝသူကျင့်နေအောင်ကိုသမီးတွေလည်းသူ့ဘဝသူကျင့်နေအောင်ကိုမြီးတွေလည်းသူ့ဘဝသူကျင့်နေအောင်လုပ်ပေးခြင်းစိတ်ရှိလားကိုကိုယ်တိုင်ကိုဘဝကျင့်နေတဏ္ဏတိညာယတောကိတ္တိဒုက္ခမေတ္တိဝတ္တိဒါတော့တခြားသုတ်တန်ကစာလေးစကလုံးလေးဘုရားစကားလေးကိုကောက်ယူလိုက်တဏ္ဏတိညာယတောကိတ္တိဒုက္ခလူဘဝမှာဘသူဒီကိုဘဝကိုကျင့်နေလဲဆိုတော့များသောအားဖြင့်ကဒနာငွေရှိရင်ကျင့်တယ်ကိုဘဝကိုတချို့သောပုဂ္ဂိုလ်တွေကငွေရှိရင်ဘာဖြစ်လဲကျင့်တယ်ငွေချမ်းသာတာနဲ့မချမ်းသာတာနဲ့ဘယ်ဟာကောင်းချမ်းသာကြပါစေကုန်တည်းဟုတ်လားချမ်းသာရောလားဟာဘယ်နဲ့စူပြီးတဲ့ဘုန်းကြီးနာမည်ပြတ်တာမချမ်းသာငွေရှိရင်ကိုဘဝကိုဘာဖြစ်လဲကျင့်နေကြတဲ့တချို့ကတဏ္ဍဉ္ဉံယတောကိတ္တိဒုက္ခမေတ္တိဝတ္တိတချို့ကငွေရှိလို့ကိုဘဝကိုကျင့်ကြတယ်လို့တဲ့ဉ္ဉံစားစရာတောက်စရာဝတ်စရာနေစရာအသုံးအဆောင်တွေပြည့်စုံနေရင်လည်းကိုဘဝကိုဘာဖြစ်နေလဲကျင့်နေတယ်ပစ္စည်းဥစ္စာရှိရင်ကျင့်တယ်ပစ္စည်းဥစ္စာမရှိရင်မကျင့်ဖို့လူတွေဟာကိုဘဝကိုကျင့်ဖို့ရအတွက်တိငွေပြည့်စုံအောင်ရှာကြနေ့အသုံးဆောင်ပစ္စည်းတွေပြည့်စုံအောင်ရှာကြတယ်ကိုဘဝကိုကျင့်အောင်ဒါတွေနဲ့ဖြည့်ကြရတာဒနာဒီညရတော့ချွေရန်ပရိသတ်များလိုက်တာတပည့်တပန်းနေပေါ်လိုက်တာကိုကိုဝိုင်းဝန်းရန်နေမဲ့ပရိသတ်တွေအပေါင်းအသင်းတွေမိတ်ဆွေတငယ်ချင်းတွေအိုးပြည့်စုံနေရင်ကိုဘဝကိုဘာဖြစ်ကျင့်နဲ့ဘယ်နှမျိုးရှိသွား၃မျိုးငွေရဲ့အသုံးဆောင်ရဲ့ပရိသတ်ရဲ့ပရိသတ်များတာကြိုက်လားနဲတာကြိုက်လားဒီနော်ပရိသတ်များများနဲ့နေခြင်းလားတကောင်ကျွတ်လို့ပြောတော့မကောင်းပါဘူးနော်ပရိသတ်များများနဲ့နေခြင်းလားတယောက်တည်းနေခြင်းလားပရိသတ်များများနဲ့နေရတဲ့သူရဲ့တယောက်တည်းနေရတဲ့သူရဲ့ကိုရှင်းကြည့်လိုက်ရင်ဘယ်သူကကိုဘဝကိုကျင့်တတ်လဲပရိသတ်များရင်ကျင့်တတ်တဲ့မလုံးနဲ့ရှောင်းနေရတာနဲ့ကိုတယောက်တည်းနေရတဲ့ဒါကျင့်တတ်တယ်လို့လည်းသွားမပြောနဲ့တချို့တယောက်တည်းနေတဲ့သူတွေမရှိဘူးလားရှိတယ်ဆိုတော့အပြိုကြီးလူပြိုကြီးတွေပြောတာမဟုတ်ငွေရှိရင်ကိုဘဝကိုကျင့်တတ်တဲ့သူတွေရှိသည်အသုံးဆောင်ပြည့်စုံရင်ကိုဘဝကိုကျင့်တတ်တဲ့သူတွေရှိသည်ပရိသတ်ဒီပေါ်များရင်လည်းပဲကိုကျင့်တတ်တဲ့သူရှိသည်တဏ္ဍဒီညယတောကိတ္တိဆိုနာမည်ကြီးတာကြော်စောတာဂုံတရင်ကြော်စောတာကိုနာမည်ကြီးနေရင်ကိုပဲကိုဘဝကိုဘာဖြစ်နေလဲကျင့်နေတယ်တဲ့ကိုဘဝကိုကျင့်ဖို့ရအတွက်လူပြည်ဌာနလူလောကလူအတိုင်းဝိုင်းမှာဒီ၅မျိုးကိုအဓိကထားနေကြသည်ငွေအသုံးဆောင်ပရိသတ်နာမည်ကြီးတာတဏ္ဍဉ္ဉံယတောကိတ္တိဒုက္ခမေတ္တိဝတ္တိဒုက္ခလူချမ်းသာစိတ်ချမ်းသာတာကိုဘဝကိုချမ်းသာတာလူချမ်းသာအောင်နေရရင်လည်းကျင့်နေတယ်စိတ်ချမ်းသာအောင်နေရရင်လည်းကျင့်နေတယ်တဲ့လူဘဝမှာကိုဘဝကိုကျင့်တဲ့သူရှိတယ်လို့မကျင့်တဲ့သူလည်းရှိတာပဲရှိတာ
Badugo, Lanyo Tobi, Elo Horam, Biora, Muromobahu, the Mediana de Kuku, Bianji, and Guy, Kuwago, China, Dalesi de Machina Dalesi de Mumesi, she. Those on PC, she, machine, Preda, she, machine, Name, G, machine. Chana ni machanda yin edibo mamudi biro China da machina da kwaba kubo go lu dai han China on kubo go Saudi lo ya bare de da bi me lo အသက်အရွယ်50 60 80ရောက်မှကိုဘဝအကြောင်းကိုပြန်စဉ်းစားလို့မကျင်တတ်တော့ဘူးဖြစ်နေတယ်ဆိုရင်ပြန်ပြင်ဖို့လွယ်သေးလားအသက်ကြီးမှကိုဘဝကိုပြန်ကြည့်ရမှာလားငယ်ကလေးကကြည့်ရမှာလားဟုတ်ဘူးလေအဲ့လိုကြီးတော့ဖြန်းမြမပြောနဲ့ကြီးမှကိုဘဝကိုကြည်နဲ့လားပြန်ကြည့်မယ်အစားငယ်ကလေးအကြည့်ရမယ်ဆိုတာဘယ်အရွယ်လောက်ကတော့40လား40ငယ်သေးလား30လား20 10နှစ်လေးဘက်သွားဖြစ်နိုင်ရင်လေကိုဘဝကိုကြည်နဲ့အောင်ငယ်ကလေးကတိတတ်တဲ့အချိန်ကလေးကကိုဘဝကိုကြည်နဲ့အောင်ဘယ်လိုလုပ်ရမလဲဆိုတာလေးပြောပေးချင်တာဟုတ်တယ်နော်များတော့ပြင်ကိုဘဝကိုမကြည်နဲ့ကြတာများတယ်သူမင်းလည်းဖြေမှာမဟုတ်ပါဘူးသူတို့ကိုဘဝကိုမကြည်နဲ့တော့ကိုအပြစ်မြင်လားသူများအပြစ်မြင်လားကပြန်ရတော့ကိုဘဝကိုမကြည်နဲ့တော့ကိုအပြစ်ဘောဘယ်နဲ့သူများအပြစ်မြင်လို့ရမှာငွေကိုမှမပြည့်စုံဘူးဆိုရင်ကိုအပြစ်ကိုဓမ္မတို့မောင်မယ်တွေဆိုရင်ပြောတယ်ကိုတပည့်တကာဓမ္မတွေဆိုပြောတယ်ဒါမျိုးဆိုပြောခြင်းစိတ်တွေတခုပေါ်လာမွေးတော့ကဆင်းဆင်းရဲမွေးလာတာအပြစ်မဟုတ်ဘူးဟုတ်လားမွေးတော့ကဆင်းဆင်းရဲမွေးလာတာအပြစ်မဟုတ်ဘူးဒီမှာဆင်းဆင်းရဲဒီရင်ပါလေအပြစ်သူများတွေလူပြည်ထားတဲ့လူလောကမှာချမ်းသာအောင်ရှာသွားနိုင်ရတာနဲ့ကိုကဆင်းဆင်းရဲဒီရင်ကိုကအပြစ်ပေါ့ဟုတ်လားမွေးတော့ကငွေမရှိတာနဲ့သေကန်လေးငွေမရှိတာနဲ့ဘယ်ဟာအပြစ်မွေးတော့ကဘယ်သူမှငွေပါမလာပါဘူးမွေးတော့ကကိုဆင်းရဲလို့မိဘဆင်းဆင်းရဲမှာကိုရောက်ရင်မိဘကိုအပြစ်မြင်တာမျိုးမလုပ်ပါနဲ့ကိုလည်းအပြစ်မြင်တာမျိုးမလုပ်ပါနဲ့တကယ်တမ်းကျတော့မွေးကလေးကချမ်းသာလာတဲ့လူတယောက်မှမရှိဘူးတဲ့ကြိုးစားရင်နဲ့ပဲအသက်ကုံဆုံးလို့အချိန်တန်လို့ကုံဆုံးတဲ့အခါမှာချမ်းသာတာကုံဆုံးမှုအရေးကြီးတာချမ်းသာတာမကုံဆုံးမှုဆင်းရဲမွဲပြီးတော့မှသိရင်အဲ့ဒါမှအပြစ်ဘာလို့တော့ဆိုအမွေယူမဲ့လူတွေကပြောပြီလေဘာမှလည်းမထားခဲ့ဘူးကိုပြင်းလို့မွဲတာကိုဖြင်းလို့မွဲတာအသုံးဆောင်ပစ္စည်းမွေးကြတဲ့ကဘယ်သူမှလက်နဲ့ဆုပ်ပြီးဘာမှပါမလားမွေးလာတော့ကအသုံးဆောင်ပစ္စည်းမရှိတော့လဲပဲနေတဲ့အခါရှိအောင်ကြိုးစားရမယ်မွေးလာတော့ကဘာမှပါမလာတာအပြစ်မဟုတ်ဘူးတဘာဝနေတဲ့အခါရှိအောင်ကြိုးစားရသည်ဒဏငွေလည်းရှိအောင်ကြိုးစားရသည်ဒီညာအသုံးဆောင်လည်းရှိအောင်ကြိုးစားရသည်ရတော့ပရိသတ်လည်းရှိအောင်ကြိုးစားရသည်ဂုဏ်တည်းနာမည်ကြီးအောင်လည်းကြိုးစားရသည်ချမ်းသာအောင်လည်းကြိုးစားရသည်အဲ့ဒီငါမျိုးလူပြည်မှာရှိနေရင်ကိုယ်တန်တန်မှာကိုယ်စီမှာပြည့်စုံနေကိုယ်ဘဝကိုကျင့်နေတယ်အဓိကကတော့ကွယ်တရားခေါ်တဲ့ဆိုပေမဲ့လူနာလေအောင်ပြောရင်ငွေအရေးမကြီးဘူးလားကြီးလားငွေရှိတာနဲ့မရှိတာနဲ့ဘယ်ဟာကောင်းငွေရှိတာနဲ့မရှိတာနဲ့ဘယ်ဟာကကိုလှုပ်ချင်တာလှုပ်လို့ရတောက်ဖို့ပေါ့စားဖို့ပေါ့လူချင်းတန်းမြင်ပါတယ်ဆိုငွေမရှိဘဲဘယ်လိုလုပ်သွားရမှာတော့ဒီတရားတော်ကိုဘုရားရှင်ကိုရောမြတ်ကြီးဟောတော်မူတယ်ဆိုတာအခုသိသွားပြီငွေတို့ပစ္စည်းဥစ္စာတို့အသုံးဆောင်တို့ရှိမှကိုဘဝတန်ဖိုးရှိတယ်လို့သတ်မှတ်ကြတဲ့ကိုဘဝကိုကြည်နဲ့တယ်လို့ခံစားရတဲ့သူတွေမှာစကားပုံလေးတစ်ခုပြောချင်တယ်ကွယ်စကားပုံလေးရှိပါတယ်ဟိုလူပုံပြင်လို့လည်းရှိပါတယ်လူငယ်တယောက်အချိန်တန်တော့အရွယ်ရောက်စိတ်ကောင်းလေးရှိဒါပေမဲ့သူ့ရွာကတငါတဲ့လှုပ်ရှားရတဲ့ရက်ရွာဆိုတော့သူတငါတဲ့လှုပ်ရှား
The Kuroshi, the sick only they see the Danga, they looks at us. Do a Namia and Napan, a bike on Piet the Bo. Computer Dribula. Play take on it to look like way, and so jam. A computer. Do young Napan, Mamine, to meet it. Do Mamita name she. See why you let her up Piet like a bongari miro. Never do not computer neane, to not be the neanero. But do the message gone she dog way. Tony is on piano and Lily side. Yala then is a name a young bubo tablo. Ooh, Pia. Yago Dema do laser allow the bogo they go like bidon. Hands are beatable. Pabide. Na beat is Ravaloda. Hands on. Do the aging Nama media do the Balole. Hands are beat. Namushi dabo. Hands are beat. Aye. Conjepiara. Conjepiara is a dilemma. Penama nga boring nga ainalia nga blue pan like lo nga mida kwa nga yara kwa so de edi ya on look de ni ga conjep bo chesa yong li pi da ka ba le hin sa pi da mo siat kaung shi de tayuan long ko pi de ne tu de ko ba pi le hin sa pi de o tian na ni de tu ro kaung lo ko da edi danga de li ni ya ma so yin hin sa pi yong ne ji nat ma la conjep yo pya ma la ha hin sa pi yong ne ji nat la conjep yo pya ma la oh ma pya ba u de nga ba lu ri la ho ne ne e bo conjep pya lai da ne de pyai ne ko phan sia nga oh ba du ka pyo da ji de de bong ni si da o tian na ni de tu ro kaung lo hin sa pi da le si di conjep pya da le si di mi ba de ka da thami de ko yo in so bi do dana ngwe ji yi pi di di nya a thong saung pi di mi ba de da thami de ko ni de du wa jwi mwe saung saung ni da di hin sa pi da la conjep pya da la ha conjep pya la Daddy low, daddy low, kind daddy low, pure daddy low, so me banga, a mui gong bima, edama, conjepia record. Your mobile, be young tree, your donzan, your pionza, lully de missy on top band, ne, babe beta. Hands are beta. But the other day, him won't anybody see that. Community man looked at one anybody see that. Bala. Laza nera ne miara ne beha jai. Matutu do ko mi dila. Laza nera ne miara ne beha jai. Laza sodaga conjela hinzala. Huh? Oh, kong ni jure lu le hinza ne jinan ni. Jure lu le hinza ne jinan ni da be. Teke dan cha do mi ba di ta thami ko chi yin hinza pe yong ne ma ya bu ba lou pe ya ma. Conjep. A muy bere soda, hensa bea mala, conjep yamala. Miba riga, data amigo, a muy beba, conjep yaba. Muy bea mala, muy pia on look at me bea mala. They are so wazi to ajali. Oh my, gone. E other little pure beach na. Mi ba de ya le ta thami de ko conjep pya de a mwe pe ya ma a pho a phwa de ka le mi de ko conjep pya de thi a mwe pe ya ma sayan de ka le tapyi de lu ji de ka le lu ngwe de ba lou pe ya me conjep pya pe ya me siat the ma taya phwe ji chin pa de satu di ta de jwi mwe de siat the ma won ta de ko bin lo won ta da ma ho ko bin lo won ta da mo oh kaung na so yin no namme tat pyo ma bo le ma kaung na so yin no saka pyo yin namme the ma pyo ne kaung na soဟုတ်တယ်no a kaung pyo do me so yin ba lou ya le namme the pyo pukku ye namme the pyo ma kaung pyo me so yin pukku ye namme the ma pyo da me mya tho a phin ga kaung na pyo da ye ma kaung na pyo da ye be ha namme tat pyo ma kaung na namme tat pyo de bi ba le yo ke anu pin na dai wai nga shi ga u song bi do
ကောင်းတဲ့ဘက်ကိုညွန်သွားရင်နောက်အတိုင်းဝိုင်းတစ်ခုလုံးမလိုက်ဘူးလားလိုက်မလားအဲ့ဒါပြောတာတိုင်းသူပြည်သားတွေကချီးမြှောက်ဆောင်ရှောက်အားပေးလို့ကိုစားရဝိုးရတာဟဲ့မွေးတော့ဘာမှမပါပါဘူးတကယ်တမ်းကျတော့တိုင်းသူပြည်သားတွေကကိုယ့်ရဲ့ပါလေကျေးဇူးရှင်အဲ့ဒီကျေးဇူးရှင်ကိုကျေးဇူးဆက်တဲ့အနေနဲ့ရှေ့ကလောက်ပြရင်နောက်ကလူတွေလည်းလောက်ကြမှာပဲအဲ့ဒါအမွေပေးတယ်ခေါ်တယ်ဘာပြောဘုံမတို့ကျိုးသူကြီးကြည့်ပါဟုတ်တော့သူလည်းပဲကိုအားတန်ရဘုံမတို့ကပြောတဲ့အခါမှာဟာသူကတော့တရားပွဲလုပ်တယ်ကြံတဲ့သူတွေတရားပွဲလိုက်လို့ဒီလိုပြောတာမဟုတ်ကိုကျိုးသူတို့ကြတော့ကိုမထဲပါအောင်တို့ထနေတယ်ကျိုးသူကြီးကြတော့အားရပါရောကျိုးသူကြီးကြတော့သူရှိကလမ်းပြသွားတာတွေမရှိဘူးလားရှိတာပဲသူလမ်းပြသွားတာပဲဒီမိဘတွေကျေးဇူးသူဆက်တဲ့နာနဲ့ဘာလို့သွားတာလဲပြန်ဆက်သွားတာပဲကိုကျိုးဟင်းကြီးပဲဟောရှိကအကိုကြီးတွေကအမကြီးတွေကသူတို့နိုင်ရလောက်ပြသွားရင်နောက်ညီတွေညီမတွေအမွေမယူဘူးလားယူမလားအခုတရားပွဲကျင်းပါတယ်ဆိုတာဘာပေးတာအမွေပေးတာအဲ့ဒါလေးကိုကဂျင်းတ်တာအဲ့ဒါလေးကိုကဂျင်းတ်เสียကောင်းတာကိုရှိကလောက်သွားတဲ့သူတွေကလည်းဟေးကိုဘဝကိုဂျင်းတ်တယ်ဆိုတာဒါမျိုးဒနန္တညာယတောကိတ္တိဒုက္ခမေတ္တိဝတ္တိဟဲငွေရတယ်ဘာလို့ဖို့လဲကိုဘဝကိုဂျင်းတ်ဖို့အသုံးဆောင်ပစ္စည်းတွေပေါ်လိုက်တာဘာလို့ဖို့ကိုဘဝကိုဂျင်းတ်ဖို့ပရိသတ်တွေများလိုက်တာကိုဘဝကိုဂျင်းတ်ဖို့နာမည်ကြီးလိုက်တာကိုဘဝကိုဂျင်းတ်ဖို့ချမ်းသာနေလိုက်တာကိုဘဝကိုဂျင်းတ်ဖို့ငွေရှိတာကိုဘဝကိုဂျင်းတ်ဖို့ဒီတိုင်းနေုံနဲ့တော့ကိုဘဝမဂျင်းတ်နိုင်ဘူးအဲ့ဒီငွေကိုအသုံးချပြီးတော့မှအဲ့ဒီပစ္စည်းဥစ္စာကိုအသုံးချပြီးတော့မှအဲ့ဒီချွေရန်ပရိသတ်ကိုအဲ့ဒီနာမည်ကြီးမှုကိုအဲ့ဒီချမ်းသာမှုတွေကိုယဉ်နီးပြုပြီးတော့ကိုဘဝကိုဘာလို့ရမှာလဲဂျင်းတ်အောင်ဆောက်တည်ရမှာရှိပါတယ်ရှိတခြားနာမည်မပြောခဲ့တဲ့သူတွေလည်းတို့တော့အပြစ်မတင်နဲ့တချို့ကြတော့နာမည်မေ့နေလို့ရှိကအကိုကြီးအမကြီးတွေဦးတွေအတော်တွေဥဆောင်တဲ့သူတွေကနီလန်ပြပြီးလောက်သွားရင်နောက်လူတွေမလိုက်ဘူးလားလိုက်လားအဲ့ဒါပဲစောတော့ကပြောခဲ့ပြီးငါးစားပေးတာရဲ့ဟင်းစားပေးတာရဲ့ကုန်ချက်ပြတာရဲ့ဘယ်ဟာအရေးကြီးအခုဒီတရားဘောရဘာလောက်တာလဲဟောမေကုန်ချက်ပြပြစ်တယ်လားကောတန်ပြေတူပြစ်တယ်လားတို့ဘာပြောငယ်တော့ငါဟေးဘာပညာဖြစ်တက်အောင်တင်မယ်ဆိုတဏှာတွေစီတောင်းပြီးပြစ်ထားတယ်ပြစ်တတ်တယ်ကောနော်ကုန်ချက်ပြပေးရတယ်မိဘတွေအဖိုးဖွားတွေကတန်သမီးတွေမြင့်မြင့်တွေကိုကုန်ချက်ပြပေးရင်ဟင်းစားပေးစရာမလိုတော့ဘူးဖျက်ရှင်ကိုတော်မြတ်ကြီးကအဲ့ဒါကြောင့်မို့ဒီတရားတော်မှာစောစောကပြောတဲ့၅မျိုးဘဝတန်ဖိုးရှိတယ်လို့ကိုဘဝကိုကျင့်တဲ့ဆရာ၅မျိုးလို့ပြောတဲ့၅မျိုးကိုရနီးတွေပေးထားတယ်ပင်စိမဏိဘိက္ခဝေဒနာနိကတမဏိပင်စာစောစောကပြောခဲ့တဲ့ကိုဘဝကိုကျင့်တဲ့အောင်လူတွေတန်ဖိုးထားတဲ့၅မျိုးရအောင်လုပ်ဖို့ရအတွက်ကိုမှရှိပလားကိုကျဲဘာလဲလို့မေးရင်ကတမဏိပင်စာဘယ်၅မျိုးတို့နိဟုမူကတတ္တာဒနံတရားတဲ့ပါတယ်လေတရားဆိုတာယုံကြည်မှုကိုမှယုံကြည်မှုမရှိဘဲနဲ့တော့ကိုဘဝကိုမချင်နိုင်ဘူးကိုမှယုံကြည်မှုမရှိဘဲနဲ့ငွေရအောင်ဘလို့ရှာမယ်ကိုမှယုံကြည်မှုမရှိဘဲနဲ့အသုံးဆောင်ပစ္စည်းပေါ်အောင်ဘလို့ရှာမယ်ချွေရန်ပရိသတ်များအောင်ဘလို့ရှာမယ်နာမည်ကြီးအောင်ဘလို့ရှာမယ်ချမ်းသာအောင်ဘလို့ရှာမယ်အဓိကကဘာအရေးကြီးတာလဲတရားယုံကြည်မှုကတမန်စံဘိက္ခဝေတတ္တဒနံတရားဆိုတာဘာလဲလို့ဘုရားရှင်ကိုရောမြတ်ကြီးကကိုယ်တိုင်အမေးပြုပြီးတော့ဖြေပေးပြီဣဒံဘိက္ခဝေအရိယတာဝကောဒီမှာတော့နှစ်ပိုင်းရှိတာပေါ့ဘုန်းတော်ကြီးမြတ်စွာဘုရားကဒီတရားဆိုရင်သောတာပန်တက္ကတကံအနာဂံယဟန္တာအရိယပုဂ္ဂိုလ်ရဲ့တရားအခုတရားနာနေတဲ့သူတွေကြတော့ယဟန္တာတွေပါလားအနာဂံတက္ကတကံသောတာပန်သောတာပန်တော့မပါဘူးလား
သောတပန်ဖြစ်ခြင်းတို့စကိုင်းလိုက်ခဲ့နော်ပုထုဇဉ်အများတရားနာနေတဲ့အတွက်ကြောင့်မို့ပုထုဇဉ်ရဲ့တရားတရားလေးပါထည့်ပြောမှကောင်းအောင်ပုထုဇဉ်ရဲ့တရားတရားကနေအရိယတရားတရားဖြစ်အောင်ဘယ်တရားတရားလေးလို့မေးရင်စိုးစိုးကလို့ជីវချမ်းသာဖို့၅မျိုးရဖို့ရအတွက်ယုံကြည်မှုလို့တဲ့ယုံကြည်မှုက2မျိုးရတနတယတရားရဲ့ကမ္မဖလတရားရဲ့ရတနတယတရားဆိုတာကဖယားကိုကြည်ညိုယုံကြည်ပါသည်တရားကိုကြည်ညိုယုံကြည်ပါသည်တန်ခါကိုကြည်ညိုယုံကြည်ပါသည်ဒါကယတနာ3ပါးကိုယုံကြည်တဲ့တရားတရားနောက်ယုံကြည်မှုတစ်မျိုးကြတော့ကမ္မဖလတရားကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ကိုကောင်းတာလုပ်ရင်ကိုကောင်းပါပဲကိုမကောင်းတာလုပ်ရင်ကိုမကောင်းပါပဲအဲ့ဒါလေးကိုယုံနေဘာကိုယုံတာလဲနံပါတ်1ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့ယုံတာကံရဲ့အကျိုးတဘာဝကိုယုံပြီးတော့ကိုယ်တဏ္ဍာမှာကုသိုလ်ကံတွေမရှိဘူးလားအကုသိုလ်တွေလည်းမရှိဘူးလားကုသိုလ်တွေလည်းလုပ်ခဲ့တယ်အကုသိုလ်လည်းလုပ်ခဲ့တယ်ဟေးအစင်မပြေတာဟာဘယ်သူကြောင့်အကုသိုလ်လုပ်ခဲ့တဲ့ကိုကြောင့်အစင်ပြေတာဟာကုသိုလ်လုပ်ခဲ့တဲ့ကိုကြောင့်ဆိုတော့အဲ့ဒီကိုယုံကြည်မှုလေးများရှိရင်သူများအပြစ်မြင်စရာမလိုတော့ဘူးကြီးပွားချမ်းသာတိုးတက်အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေဘဝမှာကိုယ့်ဘဝကိုတန်ဖိုးရှိနဲ့နေသွားတဲ့ပုဂ္ဂိုလ်တွေကိုယ့်ဘဝကိုကြည်နပ်နေတယ်ဆိုတာဒီသူကိုယ်သူယုံလို့မယုံရင်ဘာမှအောင်မြင်မှုဆိုတာမရှိဘူးနှမျိုးမေးကြည့်ရမှာပါတစ်မျိုးကဘုရားတရားတန်ခါကိုယုံကြည်တာတစ်မျိုးကကံရဲ့အကျိုးကိုယုံကြည်တာအချင်းချုပ်လိုက်ရင်ကံရဲ့အကျိုးကိုယုံကြည်တာကကိုယုံကြည်တာကိုဘာဖြစ်လဲယုံအနုပညာသမားတွေဆိုပိုသိတာနာမို့ကိုမယုံကြည်ပဲနဲ့တော့ဘလို့မှအောင်မြင်မှုမရနိုင်ဘူးနံပါတ်1ဘာအရေးကြီးလဲကိုယုံကြည်ဖို့အရေးကြီးတယ်နံပါတ်2ယုံကြည်တတ်တဲ့ပုဂ္ဂိုလ်ကိုယုံကြည်ဖို့အရေးကြီးသည်ဖယားယုံကြည်တတ်ပါသည်တရားယုံကြည်တတ်ပါသည်တန်ခါယုံကြည်တတ်ပါသည်ရတနတယတရားဖယားတရားတန်ခါကိုယုံကြည်တတ်သည်အဲ့ဒါလိုပဲမိဘကိုယုံကြည်တတ်သည်ဆရာကိုယုံကြည်တတ်သည်ယုံကြည်တတ်တဲ့ပုဂ္ဂိုလ်ကိုဘာလုပ်ရမလဲယုံကြည်ရမယ်ကိုသားသမီးဒီမှာများအဲ့ဒီယုံကြည်မှုရှိသွားရင်ဘလောက်ကြီးဝတ်တိုးတက်လိုက်မလဲလူငယ်တဲ့18နှစ်လောက်ကယဟန်တက္ကမတွေတိုင်မင်းနေသူတို့သားလေး2ယောက်ရှိတော့သားလေး2ယောက်ကိုအမွေပေးချင်တာဗန်ထဲမှာ300-500စီထည့်ထားချင်တာလုံခဲ့တဲ့နှစ်ပေါင်း19နှစ်18နှစ်လောက်ကအဲ့ဒါလမ်းတိုင်မင်းဦးစင်းနဲ့အဲ့တော့ကတော့ဦးစင်းဤပဲဆိုတော့သူတို့ကဦးစင်းခေါ်တာပေါ့ဦးစင်းနဲ့တပည့်တော်တို့သား2ယောက်နောင်ရီအေးအောင်လို့တယောက်ကို300-500စီဘန်ကိုသူတို့အတွက်ထည့်ပေးထားမယ်ကောင်းမလားလေဟဲ့ကောင်းမလားဆိုတာဘယ်လိုမေးတာတော့ထည့်ပေးပြီးသူတို့ပေးရကောင်းမလားမပေးရကောင်းမလားပေးဖို့မပေးဖို့ကြတော့တို့ကပြောလို့မရဘူးဝီနည်းရှိပေးမယ့်ဟာပေးလို့ပြောလိုက်တာကောင်းတယ်သူတို့ရမယ့်ဟာမပေးနဲ့ပြောရင်အပြစ်ဖြစ်သွားမယ်အဲ့ဒါကိုတော့မပြောချင်ဘူးဘာရည်ရွယ်ချက်တုံးဘာရည်ရွယ်ချက်တော့သူတို့နောင်ရီအေးအောင်လို့သူတို့ရဲ့နောင်ရီအေးအောင်လို့သူတို့ရဲ့နောင်ရီအေးအောင်လို့ဆိုရင်တော့ပတ်စံပေးတာမပေးတာတဲ့အေးအောင်လုပ်တဲ့နည်းရှိသူတို့ကိုသူတို့ယုံကြည်မှုရှိအောင်သင်ပေးပါသူတို့ကိုသူတို့ယုံကြည်မှုရှိအောင်သင်ပေးပါပတ်စံပေးလိုက်တာနဲ့တပြိုင်နက်300မဟုတ်ပါဘူး3,500 5,000ပဲထားပါသူတို့ကိုသူတို့ယုံကြည်မှုမရှိရင်ဘယ်အလုပ်လုပ်3,500ဘယ်လောက်ကြာမှာတော့ကွယ်ဟုတ်တယ်မဟုတ်လားမိဘတွေကသားသမီးတွေကိုပစ္စည်းဥစ္စာအမွေပေးမပေးနဲ့မပြောလို့ဘာအမွေပေးဖို့အရေးကြီးတာတရားအမွေပေးဖို့အရေးကြီးတာအဖေကကိုယုံကြည်တဲ့အဖေဆိုရင်သားသမီးမှာယုံကြည်မှုမကူလားအမေကကိုယုံကြည်ရင်သားသမီးမှာယုံကြည်မှုကူသည်မိမတွေမှာယုံကြည်မှုကိုယုံကြည်မှုရှိနေရင်သားသမီးတွေစီမှာအဲ့ဒီဓာတ်တွေကူကုန်တယ်မိဘကအဖေကကိုမယုံကြည်ရင်သားလေးကိုယုံကြည်တဲ့လူမဖြစ်နိုင်အမေကလည်းခေါင်းတကုတ်နဲ့ညီးနေရင်သမီးကလည်းကိုယုံကြည်မှုရှိတဲ့သူမဖြစ်နိုင်ဟုတ်လား
ကဲသားသမီးတွေနောင်ရေးစိတ်မအေးချင်ဘူးလားညီတွေရဲ့နောင်ရေးစိတ်မအေးစေချင်ဘူးလားတဏှငွေပေးရမှာလားယုံကြည်မှုပေးရမှာလားဖြေတာတော့ယုံကြည်မှုပေးတာပေးဘူးလားတတိထားနော်တတိထားတတ္တာသီလသုဒ္ဓစာကပညာလို့ဒီ၅မျိုးခေါ်တာဗျာရှိခိုးရမြတ်ကြီးကမိဘကတန်သမီးအမွေပေးရမှာဒီ၅မျိုးတရားတရားရှိလို့သူ့ကိုယ်သူယုံကြည်သွားရင်ကိုယ်ထက်တောင်ချမ်းသာလေအောင်မည်ကိုယ်ထက်တောင်ပြည့်စုံလေအောင်မည်ကိုယ်ထက်တောင်ပြိတ္တများလေအောင်မည်ကိုယ်ထက်တောင်နာမည်ကြီးလေအောင်မည်ကိုယ်ထက်တောင်ချမ်းသာလေအောင်မည်အမွေပေးဖို့အရေးကြီးတယ်ဘာပေးရမှလဲယုံကြည်မှုဒီပြောချင်တယ်ကွယ်မိဘတွေကတန်သမီးတွေကိုယုံကြည်မှုကောင်းတဲ့အမွေမပေးအောင်လဲပေးရမှာလားပေးတဲ့သူနဲ့မပေးတဲ့သူဘယ်သူများမိဘတွေစီကတန်သမီးအမွေယူနေတယ်ဘယ်အချိန်ကလေးကအမွေယူတာလဲဆိုကလလရေကြီးတရေတီအမေဝမ်းပိုက်မှာရှိကြတဲ့ကတန်မန်သမီးမမသိကြတဲ့ကအမွေယူနေတယ်တန်လေးသမီးလေးလူပြည်ဌာနလူလောကရောက်လာတဲ့အခါသွားရထိုင်လျောင်းအဖေအမေစီကအမွေယူတာပဲအဖေအမေရံဖြစ်နေရင်တန်သမီးအိမ်အောင်ကြရင်ဟောကောင်းတယ်အဲ့ဒါလေးပြောချင်တာပေါ်တန်တန်တွေ့ကြတယ်မိဘတွေကတန်သမီးကိုအမွေမပေးဘူးလားပေးလားတန်သမီးတွေကလည်းမိဘတွေစီကအမွေမယူလားယူလားဘယ်အချိန်ယူဘယ်နေရာမှာယူအချိန်တိုင်းမှာလည်းယူတယ်နေရာတိုင်းမှာလည်းယူတယ်ဒါပေမဲ့မိဘတွေဟာတို့လုတ်ပြနေတာဟာတန်သမီးတွေကိုအမွေပေးနေတာပါလားလို့မသိဘူးကွယ်သိတဲ့လူတော်တော်ရှားတယ်ဟုတ်လားခုသိသွားပြီမိဘဆဲတတ်ရင်သားသမီးဘာလုပ်တတ်မှာလဲဆဲတတ်မှာမိဘခိုးတတ်ရင်သားသမီးခိုးတတ်မှာမိဘကရောငါလိုဆဲစမ်းလို့တင်တာမျိုးတော့မဟုတ်ဘူးမိဘကငါလိုခိုးစမ်းလို့တင်တာမျိုးတော့မဟုတ်ဘူးဒါပေမဲ့သားသမီးတဘာဝကိုကမိဘစီကဘာယူနေတာအမွေယူနေတာအမွေယူနေတာသားကောင်းသမီးကောင်းဖြစ်အောင်အဖေမှတာဝန်ရှိသည်အမေမှတာဝန်ရှိသည်အဖေဆိုတဲ့တာဝန်ဖခင်ရဲ့တာဝန်နေတဲ့တာဝန်ကြီးမဟုတ်အမေဆိုတဲ့တာဝန်နေတဲ့တာဝန်ကြီးမဟုတ်သားသမီးမြည်မြစ်တောက်လျှောက်အမွေကောင်းပေးရမှာဖခင်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့တာဝန်ကအသေးလေးလားအကြီးလားမိခင်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့တာဝန်ကအသေးလေးလားအကြီးလားအကြီးလို့သာပြောတာအဲ့ဒါဘယ်တော့မှသိခုမှသိလို့ကောင်းတယ်ဒါတော့တစ်ခါလေးစိတ်ထဲမှာတို့မော်ဘီကျောင်းလာခဲ့တောင်ဝေးရှိတယ်ရန်ကုန်အဲ့ဒီတောင်ဝေးယူလာမလို့ကြာအဖေတောင်ဝန်ဆိုတာဘလောက်အရေးကြီးမှန်းလည်းမသိအမေတောင်ဝန်ဆိုတာဘလောက်အရေးကြီးမှန်းလည်းမသိအဖေအမေဖြစ်နိုင်ရင်သားသမီးတွေကိုအမွေကောင်းတွေပေးရမယ်ဆိုတာလဲစိတ်ထဲမဝင်စားတောင်ဝန်မသိတာအမွေပေးရမယ်ဆိုတာဒါစိတ်မဝင်စားတာသတင်းကျွတ်တော့ဘာဖြစ်ကုန်냐အဖေရဲ့တောင်ဝန်လည်းမသိအမေရဲ့တောင်ဝန်လည်းမသိပဲနဲ့မင်္ဂလာဆောင်အိမ်အောင်ပြုမွေးလာမဟုတ်တဲ့အမွေတွေပြီးတော့အကုန်ပြည့်စည်ကုန်မှာပေါ့ဟာတည်င်းကြွကြရင်တောင်ဝေးနဲ့ငါလိုက်ရိုက်ချင်တာမင်္ဂလာဆောင်နေလိုက်ကြည့်ပြီးမေးမယ်လေအဲ့တို့သားလာအောင်အဖေတောင်ဝန်ပြောစမ်းမသိဘူးဖေဆိုဖုံးတို့သမီးလားအမေတောင်ဝန်သိလားဆိုဘာတုံးဖေဆိုဘုံဆိုအဲ့လိုလိုက်ရိုက်ရင်မကောင်းဘူးလားအဘယ်ကောင်းမှာတော့သိအောင်ပြောပေးတာမိဘကလည်းတောင်ဝန်ကြီးကိုတောင်ဝန်ကိုသိအမွေပေးရမှာဆရာကလည်းတောင်ဝန်ကြီးကိုတောင်ဝန်ကိုသိအမွေပေးရမှာအမွေဆိုတာယူတဲ့သူကယူနေတယ်လို့ပေးတဲ့သူကလည်းပေးနေတယ်တကယ်လည်းမသိရင်ဒုက္ခရောက်မှာနော်မိဘကတန်သမီးကိုအမွေပေးသည်ကောင်းတာပေးပါဆရာကတပည့်ကိုအမွေပေးသည်ကောင်းတာပေးပါလူကြီးတွေကလူငယ်တွေကိုအမွေပေးသည်ကောင်းတာပေးပါခေါင်းဆောင်တွေကနောက်လိုက်တွေကိုအမွေပေးသည်ကောင်းတာပေးပါအမွေဆိုတာပေးပေးမပေးပေးတပည့်သားမီးတွေကမယူလားယူလားယူတယ်အဲ့ဒါကိုကရှေ့ကနေနေတတ်ထိုင်တတ်ပြောတတ်ဆိုတတ်အဲ့ဒါလေးတွေပေးသွားအဓိကယုံကြည်မှုပေးသွားကိုလည်းယုံကြည်ရသည်ယုံကြည်တိုက်တဲ့သူကိုလည်းယုံကြည်ရတယ်ဘယ်နှမျိုးအဲ့ဒီအမွေပေးပါ
ကိုလည်းပဲဒီလိုအောင်မြင်လာတယ်ဆိုတာယုံကြည်တတ်တဲ့ဆရာသမားမရှိဘူးလားယုံကြည်တတ်တဲ့မိဘမရှိဘူးလားယုံကြည်တတ်တဲ့မိတ်ဆွေတငယ်ချင်းမရှိဘူးလားဒီအဲ့ဒါယုံကြည်တတ်တဲ့သူကိုယုံကြည်မှကောင်းတယ်နော်ဟုတ်မကွယ်သမီးလေးက17 တန်းနဲ့သားလေးက10 တန်းနဲ့နောက်တစ်ယောက်က9 တန်းလည်းမသိပါဘူးထားပါသားအကြီးလေး10 တန်းရောက်လာတော့သူ့မျက်နှာမကောင်းလူဆိုတော့ကိုယုံကြည်တဲ့သူကိုသဘောကျတဲ့သူကိုအားကိုးပြီးတိုင်ပင်ပြောဆိုပြီးကြတာပဲသူ့မျက်နှာမကောင်းတော့ဒီကလေးတွေနဲ့ကြတော့ဘုံဘုံကအဲ့ဒါလေးဘေဘဝါကအတတ်ပညာတက်ခဲ့တယ်မလို့ကလေးတွေကြီးလိုက်တာနဲ့သိတယ်ဟဲ့ဒီသားမျက်နှာမကောင်းပါလားဆိုပြီးတော့သူ့အမေအဖေကသူ့လုပ်ငန်းသူလုပ်ပြီးတော့တန်းတပီခယူမဆိုင်နိုင်ချမ်းကြီးဝင်းကြီးနဲ့နေတာပါပဲအဲ့ဒါနဲ့သားနဲ့စကားပြောတော့သားလာစမ်းမင်းမျက်နှာမကောင်းပါလားဘာဖြစ်လဲဘာမှဖြစ်ဘုံမဟုတ်ဘူးတော့မင်း10 တန်းဆိုရင်ငါသိတယ်မင်းတခုခုဘာတွေစိတ်ကူးနေလဲတိုင်ပင်စရာရှိဖုံဖုံကိုတိုင်ပင်တော့နည်းနည်းပြောရင်နဲ့ဖုံဖုံကလက်ညှိုးထောက်ပြောလိုက်တော့မှလေဟုတ်တယ်ဗျာတဲ့အဲ့ဒီကိစ္စတခုလုံးမလို့ तू တိုင်ပင်စရာရှိတဲ့လူနဲ့တိုင်ပင်တာတဲ့အနည်းဆုံးမင်းဘုရုသွားပြီးဘာတွေတိုင်ပင်တာတော့အကြောင်းအရာတော့သိပြီတိုင်ပင်တဲ့လူရှိတယ်ဆိုတော့ပြောစမ်းမအောင်မင်းဘသူတိုင်ပင်တာတော့ဆိုဟိုတပည့်တော့အသိကိုတိုင်ပင်တာပါတဲ့ဘသူတုံးဆိုစိုက်ကားသမားတဲ့ပါတယ်လေစိုက်ကားသမားတိုင်ပင်တာတခိုင်10 တန်းကျောင်းသားကစိုက်ကားသမားတိုင်ပင်တာတဲ့အဖေမသိဘူးအမေမသိဘူးချမ်းသာတဲ့အတိုင်းဝိုင်းကသူတို့တိုက်ဘေးနာလမ်းဘေးမှာဘာဂိတ်ထိုးတဲ့သူရှိတယ်တဲ့အမေတိုင်ပင်တော့ तू ကဘာပြောမင်းကြိုက်တဲ့အချိန်ခိုးခဲ့ငါစိုက်ကားနဲ့ပို့ပေးမယ်တဲ့သူတို့ကောင်းတို့ရီကမောကဟောလို့သာနားလေကြည့်လိုက်စမ်းမှာကိုသားသမီးကိုကိုဘာအမွေပေးနေတာလဲအကူတိုက်တဲ့သူတိုင်ပင်တိုက်တဲ့သူယုံကြည်တိုက်တဲ့သူကိုပြရလားသင်ရဲ့လားမသင်တော့ဘသူတိုင်ပင်သူပြောလို့တော်သေးတယ်ခိုးမပြေးဖြစ်တာသူမသိလို့များစိုက်ကားသမားလိုက်ပို့တဲ့သူဘယ်နှယောက်ရှိလဲမသိမိဘတွေအရေးကြီးသည်ဆရာတွေအရေးကြီးသည်ကိုတိုင်းနဲ့ကိုဘဝကိုကြည်နပ်အောင်ကြိုးစားတဲ့မလို့ကိုသားစီမြေးဆက်လေကိုဘဝကိုကြည်နပ်အောင်ကြိုးစားတဲ့နဲ့မိဘဆိုတာသားသမီးကိုဟင်းစားပေးရမလားကွန်ချက်ပြရမလားအခုဘာလုပ်နေကြရောအင်းမုတ်ဘိုးပေးယုံနဲ့ကျောင်းမုတ်ဘိုးပေးယုံနဲ့သုံးညနာလေးပေးယုံနဲ့ဒီဘဝကြီးကပြီးသွားမှာမဟုတ်ဘူးလိုက်ကြည့်နော်ကိုသားသမီးတွေစိုက်ကားသမားနဲ့စကားပြောနေလားလိုက်ကြည့်ဒေစီမဏိဘိက္ခဝေဒနာနိဒနာစီဝံဥစ္စာဖြစ်ကြောင်းကိုဘဝကိုကျင့်တတ်ကြောင်း၅မျိုးရှိသည်တတ္တဒနံသရတရားတိဟုသောဒနာသီလဒနံသီလဒီဟုသောကိုဘဝကိုကျင့်တတ်တဲ့အကြောင်းထဲမှာသီလလည်းပါတယ်နံပါတ်1ကယုံကြည်မှုတရားတရားနံပါတ်2ကသီလဘာနာတိပတံပฏิဝိရတောဟောတိအဒိဏဒါနာပฏิဝိရတောဟောတိကမေတုမိစ္ဆာစာရပฏิဝိရတောဟောတိဘုဒ္ဓဝါဒပฏิဝိရတောဟောတိသုဒ္ဓမေရယမစ္ဆပမာဒဌာနပฏิဝိရတောဟောတိသောတပန်တက္ကတကအနာဂယဟနာစတဲ့ပုဂ္ဂိုလ်သောတကအခြေကစဣဒံဘိက္ခဝေအရိယတာဝကောတဲ့အရိယဆိုတဲ့ပုဂ္ဂိုလ်ဟာငါးပါးသီလလုံသွားပြီဘာလုံသွားပြီသူများအသက်တက်ခြင်းမှရှောင်းတယ်သူဥစ္စာခိုးခြင်းမှရှောင်းတယ်သူများအိမ်ဟာလွန်ကျူးခြင်းမှရှောင်းတယ်လိညာဝါကြွပြောပန်လွှဲညာပြောခြင်းမှရှောင်းတယ်တည်ရက်တွေကရှောင်းနေဆိုတော့ဒါအရိယာပုဂ္ဂိုလ်တွေရဲ့ရှိတဲ့အရေးချင်းကိုပြောတာတမန်ပုထုဇဉ်တွေအနေနဲ့လည်းငါးပါးသီလလုံအောင်နေပါသီလကိုပြောရင်တော့ပြောချင်တာဒီကိုအမှုအရာကောင်းပါစေနှုတ်အမှုရာကောင်းပါစေတန်ဖိုးရှိတဲ့သီလစင်ကြယ်အောင်ထိပြောရင်စိတ်အမှုရာလည်းကောင်းပါစေသီလဆိုတာတခြားမဟုတ်ဘူးလွယ်လွယ်ပြောရင်ကိုလုံးသမျှသူများမထိခိုက်ဖို့အရေးကြီးတာသီလဆိုတာဒီကိုလုံးသမျှသူများမထိခိုက်ဖို့အရေးကြီးတာသီလဆိုတာဒီကိုလုံးသမျှသူများမထိခိုက်ပါလေသီလဆိုတာဒီကိုပြောသမျှသူများမထိခိုက်ပါလေသီလဆိုတာဒီကိုစိတ်ကူးသမျှသူများမထိခိုက်ပါလေသီလအကြောင်းပြောရင်တော့အိုးသီလ၄မျိုးရှိတယ်သီလဘယ်နှမျိုးရှိတယ်အခြေဟောလို့တော့မကုန်နိုင်
ဒီနာဆိုတာဒီသူစရိုက်ပဲလှုပ်သည်သူစရိုက်ကိုရှောင်သည်သူစရိုက်ပဲပြောသည်သူစရိုက်ကိုရှောင်သည်သူစရိုက်ပဲစိတ်ကူးသည်သူစရိုက်ကိုရှောင်သည်အဲ့ဒါသီလဒီနေရာမှာကိုယ့်ဘဝကိုကျင့်တတ်တဲ့ဒီတရားနာမည်နဲ့လိုက်ရောညီထွေရှိအောင်ပြောရင်သီလဆိုတာဒီတဲ့တရားတရားတုန်းကကိုယုံတာတရားတရားဆိုတာကိုယုံတာသီလတရားဆိုတာသူများရဲ့ယုံကြည်မှုကိုရတာအေးစီဒီပြန်စဉ်းစားပါစကားတစ်လုံးပြောပြရတာတော်ခဲရင်းနေတရားတရားဆိုတာကိုယုံတာသီလတရားဆိုတာသူများကကိုယုံတာကိုယုံလို့ဘလောက်ပဲနေကောင်းကိုယုံလို့ကိုဘဝကြီးကျင့်တတ်ပါစေကိုအတိုင်းဝိုင်းကကိုမယုံရင်ဘယ်လိုလုပ်မလဲဟုတ်လားကိုဘဝကိုကျင့်တတ်မိဖို့ကိုဘဝကိုကျင့်တတ်မိပါတယ်ဆိုတာဒီတရားတရားလည်းမလိုဘူးလားသီလတရားလည်းမလိုဘူးလားသီလဆိုတာဘာလဲလို့မင်းစောစောကအရိယတဝကသီလ၅ပါးသီလလုံးနာဒါကိုထပ်ပြီးတော့အကျယ်ချက်ပြောရင်ကိုလိုသူလိုအားလုံးကောင်းတာပဲလုပ်တယ်ကောင်းတာပဲပြောတယ်ကောင်းတာပဲစိတ်ကူးတယ်ဆိုရင်အဲ့ဒါသီလလုံတာပေါ့တကယ်ချင်းနှစ်ယောက်ပေါင်းပါတယ်ကွယ်ဒီလူကမှကိုမယုံရင်ကိုဘဝကြီးဘလို့အရတော်တော့မှလေတရားတရားဆိုတာဒီကိုယုံကြည်တာသီလတရားဆိုတာဒီသူများကကိုယုံတာတခါတလေတွေ့ကြည့်အတတန်းအနေနဲ့ကိုအရွယ်လေးရလာတာနဲ့အမြငယ်တုန်းကတော့ကိုမတိမတာနေခဲ့ကြပြီမဲ့အရွယ်ရလာတော့ကိုသူများယုံတာနဲ့မယုံတာနဲ့ဘယ်ဟာကျင်နဲ့ဟမ်ကိုသူများကယုံအောင်ကိုဘာနဲ့နေရမလဲသီလနဲ့နေရမှာပဲ၅ပါးသီလရှိပါသည်၈ပါးသီလရှိပါသည်၁၀ပါးသီလရှိပါသည်130ကျော်ရှင်သာမဏေရဲ့သိက္ခာပုဒ်ရှိသည်229သွဲကလေး9000ကျော်ဟဲမြင့်မြတ်တဲ့သီလတွေအများကြီးသီလဆိုတာဒီကိုသူများယုံသည်ဒါမဲ့ခုတရားနာနေတဲ့သူတော်ကောင်းတွေသူများလေးဒီလိုပဲနှလုံးသွင်းနေဒီတရားနာနေတဲ့သူတော်ကောင်းတွေလည်းနှလုံးသွင်းကြည့်စမ်းပါကိုယုံတဲ့တရားရှိပလားသူများယုံကြည်တဲ့သီလရှိပလားကိုမှမယုံကြည်ရရင်ကိုဘဝကိုကျင့်မှုဆိုတာမရနိုင်ကိုသူများယုံကြည်လောက်တဲ့ကိုမှသီလမရှိဘူးသူများမယုံကြည်ဘူးဆိုရင်ကိုဘဝကိုမကျင့်နိုင်ဘူးတဲ့တကယ်ကိုဘဝကိုကျင့်ချင်ရင်စောစောကဒဏဒိညာယတောကိတ္တိဒုက္ခတွေတဲ့ဘာအရေးကြီးတာလဲတရားတရားအရေးကြီးတယ်သီလတရားအရေးကြီးတယ်စကလုံးအနေနဲ့တရားတရားလို့ပါဠိသုံးလိုက်ရင်အိုးလူတွေရဲ့နားထဲမှာအတိပ္ပယ်သိမသိမှဆိုလို့တရားတရားကိုယုံကြည်သည်ဘယ်လောက်ထိယုံကြည်တာလဲကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်သည်ကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်သည်လောကမှာကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်မှာတော့ကွယ်ကိုဘဝကိုဘာဖြစ်ကျင့်နေတော့တာပေါ့တဒံဥပနိတယဒါနံဒေတိသီလံရက္ခတိဥပဒတကမ္မံကရောတိဇာနံဥပဒေတိစသည်အပြင်ပေါ့တရားတရားရှိရင်လူဖြစ်တယ်လို့ပြောတာတဲ့ငါလူနိုင်တယ်လို့ကိုယုံမလားငါဒီလူအလူဘွယ်ကြီးလူမယ်ဟိလူအောင်မယ်ဟိလို့အဲ့ဒါလို့ပြောကိုလှုပ်ချင်တဲ့ကုသိုလ်ကိုလှုပ်ဖြစ်ပါတယ်လို့ကိုယုံကြည်တာမျိုးဟာတရားတရားကိုဘလို့အောင်မြင်မှုမျိုးကိုရအောင်ကြိုးစားနိုင်တယ်လို့ကိုယုံကြည်တာတရားတရားအဲ့ဒီတရားတရားရှိမှအသာလည်းကိုဘဝကိုကြည်တဲ့ဘဝရောက်သည်ဒါပေမဲ့၅ပုံမှတပုံ20ရာခိုင်နှုန်းပဲရှိသေးတယ်နောက်တစ်မျိုးကြတော့သီလလေရှိလိုက်ကြဇမ်းမှာဘာသီလလဲလို့မေးရင်ကိုမိတ်ဆွေတငယ်ချင်းအပေါင်းအသင်းပတ်ဝန်းကျင်သူများကကိုယုံကြည်ခံနိုင်တဲ့သီလတရားရှိရသည်အရေးကြီးတယ်အဲ့ဒါအရေးကြီးတယ်ဆရာတွေလုံနေတဲ့ပုဂ္ဂိုလ်တွေတထေးတွေလုံနေတဲ့ပုဂ္ဂိုလ်တွေကိုတပည့်တပန်းတွေကိုခိုင်းပြီဆိုရင်အရင်တောက်တတ်တဲ့ကောင်နဲ့မတောက်တတ်တဲ့ကောင်နဲ့ဘယ်သူခိုင်းမလဲအဲ့ဒါပဲကိုကြဘာလို့မခိုင်းတာလုံးကိုကြဘာလို့ဆရာကအရင်ငဲ့ပြီးငဲ့ဆရာကမူးနေတော့ရော့မင်းလည်းတောက်ဆရာခိုင်းလို့တာတောက်လို့တာတောက်ရင်နဲ့အဲ့ဒါကိုဘယ်သူမှမတုံတော့သီလအရေးကြီးတယ်တဒနံသီလဒနံတုဒ္ဒဒနံဘဟုတုဒ္ဒလေးလည်းရှိရပါသည်ကွန်ချက်
Longama Bawajima, he, Goboago, Ginachine, Soye, Nazali, Yandi, Yone, Bawan, a boy yandi, a Simpiene, Yonero, Mabibu, the Kunjaba, Divo Yejida. Tarandea, Vilandea, Bahududadea. Piniamaro, Neneli Biobia Genabole, Bahududadea. Narema soy, Satema soy on Pioline. Bahududa Side Bogogo, Dumia Agodi. Bahududa Side Bogogo. Dumia Agode, yet you are them, Aludan Luci, Be Udomehi, Be Rodomehi. Yet you are them, a junkie said the Kushi, Badu Domehi, Badu Domehi, Bahududa Silula Meshilula. Gogo Dumia Agozi, Kuma Basia me. Yonji Musi Yonde Mayado. Dumia Yonji only Yonele Mabidi, Baleba Lodedi, Bahududa Leba Lodedi. Bahududa Sura, Aja, Ami, Aja, Mine Kandiko, Mama Dana Shivazi, Jada Diko, Mama Dana Shivazi, Go Twiggy, a Twig Jonico, Pian Pio, Beba, Okuso Dole, Bane, the Skynet of others of Tote Shidawe. Tomo Jama, Divi Talumia, Dumogia. That made the BB say, Tell what I bought on you take to a carnage at a doa. Eddie had it hard, but TV it hard. Divaga Skynet had it, Divaga MRDV to Atade, a carnem and Nakusian. But this was Nanganyala, they go English or Biode a Karajaro. Go Naga used to fit in my yard. Edome so in the LOCN no, but the BBC to point below Aya. Dama Adanjania. Damen Hoji DG Girabe. Giro Tuibare, Namero Mamma mi bow. Using thing anybody Punamula. Punamula. Dan Lumen Punamula. To see I eat it, see the Mona. Get to do point be this, to do jagged at it, to do me and they go, Piama Biobila, Biobila. Biobila. Oh, but I'm worried, mostly mood in the Guapadule. Huh? Eddie Louis. Get to do my Buddha Machine, they below Yamala. I mean, I see what is here, really. Durule di long a kulung a gani telara, Durule Minamia Matadi, Jadamia Matadi, Edadi, go Bazi music, Anubian music, Pian we be near the Bogoha, Kubago Bavi. Chinanida, Bahududa Silo Chinanda, Basilo Chinan. Eat an eye piro, but an eye loma. Yada holo yada no. How the meaning has a sheet. Dana Joro yada no. And as a bee, then a little tail beyond. Tarandiale, Siadi, Dilandiale, Siadi, Bahududa deale, Siadi, Bahududa deasora, Kujara go Matava, Kuminago. Mataba, go tweak a junior, go Mataba, Matabi de Kama, Bududa Sido, I'll go the ball. Say easy to me hit, say my easy to me hit, but those he don't make his Lu Ago Kanyai. But is a lunging, Lina Choyo. Go time on my tiny jar, they go at the genie, really. I've got Garoja Yene, but who do that DJ lo me? Janet Leo do me, the Kuma Mebu Sogarea, Kuma Bamashilo. But who do that machine? A lulu no ye kubu go bavile, which is not all. Who do that go did each other Makabu, did each other Masuzang Nebu, Mingera jacket of the time Makabu, Eddie Jado, Paduga Male made a Lumashibu, made a Lucille, Mapina Musudo, Kubu go bavile, which is not all. Nayo Tina go be Mamiro, Kubu go Machinato, Kuago E. Nila, Leo Le Yanga. Hola, you see, Zioma Alula. I'll go to me. But the who? Italy say Tema Pomo, the Catholic, then we got Yami this way, Yahan of your Biorabo. Lubio and Sim Compida. Luri Haku, who do that machine, go Amago, Kayado, Ako Kayada do Babile.
Mujimana Pico, and I did the Bubo Nabu Sinners that I Dada Dana, Tila, Dana, Tuda, Dana, Pahududa, but that bit of pure be like Chili, Pinashi, Lemio, Pinashi Vanamio, Tuda Gawi, Sainda Gawi, Attack Gawi, but Dibana Gawi, Gawi so that Pinashi Dibane, Tuda Gawi, Sainda Gawi, Attack Gawi, but Dibana Gawi, Vanamio. Bandilo Bioino Nale Mamma Malu Fabiorma. Duda Gawi, so that Jaramia Matadi, Minamia Matadi, go a tweet at Joni, go, Sauda told me Pieda. Bazaka that told me Adama doing Pieda, go Tema, a tweet Joni, Miaji City. Eddie a tweet Joni, go Pian Bido, Piobi 90. Go good and Pian Piobi Nayone Maga, Shidonga, Baduri Balo, Twitch Yonade, Baduri Balo, Twitch Yonade. To me, Twitch Yonade, go le Jabuge, the Macbuge, the Evanly, a champion Bido, go Jiva, Dude, Gomi, Eda, Duda Gawi. Sadema, Tagrasia, Miaji, Mane, Dime Bioin. With them, there are many so that she get Budre. With them, there are many so that she get Budre, Parami Sevama, Base, Paramigo, Adiga Tapi, the Lesson, Dana Paramigo, P the day. How long? Eddie Handigo go Bahuda Yaladane with the Rambini Pique Boo the day, Payan long day, Luge the day, Semuraji Lu the day, and Louis and Lenemaguan, Lu the day, so they Eddie the Sinzagan, the Sinja, Bahuda Jang, Koma, Pinyashi, Pilajine, Soye, Malebe, with the Rambini Lo, Lujembi. Malebe, Lujan like that, Beijing like that, Jewish like that, Koshi the Miadumiago, Bacon, Sonja, Ludan, like that, Eddie Segli when I to Dakawi. Koja, Bahuda, Moody, Bido, Koma, Jumishi Lashida. Eda Dudakawi. Saint Dakawi, so that Jaro Senzavi. Bahuda, Moody, Bido, Senzada, Mure Shidalo, Bahuda, Masai Mene, Koha Gogo, Senzanian Bola Rashid. Koha Gogo. Senzanya Bola Rashid. Oh, pay along to the Gongimia, a Shendadi Buddha, Longo, Ubadidado, Shema Magolana, Longo, Golidado. Poetini, and you know what, Pioba, Poetini Yagani, Eddie Niga, Bangajania, Ubadidane, Golida, Poetini, oh, Tibre the Dihakani de Durine, Chini de Duria, no, Anetia, so in Nameron Chanoma Mogu. Maranat the Bogu, Tuga Senzada era Sainagawi. Bahuda Bomudi Bido Senzade, Damamo in Co of the Dialine Ku Senzade, Payalo Senzaro Mubo Miaso in it. Among she Pashime among Juniade, Dabime, Miniaraga, Juniaraga, among Niane Pagoba Diladi, a lingo among she, a lishime, a soshi, a consume, Muira she. Oh, Nibo Modiva no Bemiana. Muirashi, Mamuirashi, the Loba. Ah, when a Muirashi and Tirashi, Duru a Kawita Jodo. Muirashi, Mamuirashi, the Orashi, Mao Manama Mananeo. Muirashi, Mamuirashi, the Orashi, Maorashi, the Narashi, Manarashi, the Tirashi, Madirashi, the Diraga Dabawa, Lubitana Luloga, Dandara Dabawa. Dirashi, Madira Shidelu, Mienai, Nibangu Miena. Since I am a Nibangu Yog Kore, Ria Menian Mienaroma Wuli, Saindanka, we Pinashi Sodadi, Mienaga, Demio, Diraga, Demio, Deviane, Penamio Pidi, among me and Bashimandi, Asumi and Bashimandi, Hodumula, Muirashi. Mamuira di Dirashi, Pipina Sisada, the Petemia, the Pemia. How good now? The Petemia, the Pemia, Napemia, the Libemia, the Shipemia, the Pepega, the way Chelsea, Digari, a Pepe Miendayadi. Equate the Pepemia to the city, no? Quago Segulin, a pony tape your biama. Gong Wang, the Nana Lenelli, Otone, Minsi Bilanya, Langa Tom Yao Lamai.
ရှိဘက်မှာစားတော့ဆိုင်ကြီးရှိတယ်ဟိုးမြောက်ဘက်ကလည်းကောင်းပိုင်မြင်းစီးပြီးလာတနတ်နှစ်လက်နဲ့ပေါ့တောင်ဘက်ကလည်းကောင်းပိုင်မြင်းစီးပြီးလာတနတ်နှစ်လက်နဲ့လာဒီလမ်းရှိဘက်မှာကျတော့ဆိုင်ကြီးရှိတယ်အနောက်ဘက်မျက်နှာနဲ့အဲ့ဒီဆိုင်နဲ့တဲ့တဲ့အနောက်ဘက်သွားတဲ့လမ်းရှိဆိုင်ဘုတ်ကြီးကကန့်လန့်ထောင်ထားတာပေါ့တောင်ဘက်ကလာတယ်ကြည်တယ်မြောက်ဘက်ကလာတယ်ကြည်တယ်ဟာစားတော့ဆိုင်ဝင်စားကြတယ်ကောင်းပိုင်နှစ်ယောက်ထိုင်စားရင်နဲ့တဝိုင်းနဲ့ကြာစကားပြောရင်နဲ့ရင်းနှီးသွားကြတာရင်းနှီးသွားစားတော့ပြီးတော့ဘယ်သွားမှလဲအနောက်ဘက်ခရီးသွားမယ်အမဲနှစ်ယောက်မြင်းနဲ့ရင်းနှီးခင်မိန်နဲ့မြင်းနဲ့ကောင်ရှင်စည်းပြီးသွားကြခါကြတဲ့မှာတနက်နဲ့လက်စီနဲ့စကားပြောရင်းနဲ့စားတော့ဆိုင်ရတော်တော်ကောင်းတယ်နော်ဟုတ်တယ်မှတ်ထားရအောင်ပဲကျွန်တော်လည်းမှတ်ထားဟုတ်တယ်ဒီဆိုင်လေးမှတ်ထားရမယ်ဆိုင်က sky blue ဆိုင်ကပါတယ်ဟိုးမြောက်ဘက်ကလာတဲ့ကောင်းပွင့်ကကျွန်တော်ဒီဆိုင်မှတ်ထားတယ်အရင်ကလည်းစားဘူးတယ် sky blue မဟုတ်ပါဘူးဗျာတောင်ဘက်ကလာတဲ့ကောင်းပွင့်က sky blue မဟုတ်ဘူးကောင်းခင်ဗျာတောင်ဘက်ကလူကဘာလဲတောင်ဘက်ကဘာနေတောင်ဘက်ကမြင်တော့ဘာနေရေးထားတာမြန်မာစာနဲ့ရေးထားတာမြောက်ဘက်ကမြင်အောင်အင်္ဂလိပ်စာနဲ့ရေးဒီလောက်ခင်ခင်မင်းအတူစားတောက်ပြီးတော့မြင်းချင်းရှင်ပြီးရင်းနှီးပြောသွားတဲ့သူတွေမဟုတ်ဘူးကောင်းကင်ဗျာမဟုတ်ဘူး sky blue sky blue ကောင်းကင်ဗျာကောင်းကင်ဗျာ sky blue ညင်းနဲ့တနတ်ထုတ်ပြီးဘေးမပြစ်နဲ့လေသဘောပြောတာဘာလို့တနတ်ထုတ်ပြစ်တာဆုံးလေလေးနဲ့စက်တနတ်လေးတော့ထုတ်ပြီးတော့ပြစ်ဖို့ဒီဖြစ်တာဒီနှစ်ဖက်မြင်လို့လားတစ်ဖက်မြင်လို့လားဟုတ်လားနှစ်ဖက်မြင်ဒီပြဿနာဖြစ်မလားအခုစက်တနတ်နဲ့ထုတ်ပြစ်မယ်ဆိုတာဒီဘယ်နှစ်ဖက်မြင်လို့မေးလိုက်ခြင်းဒီစက်တနတ်ရဲ့ပါဇက်တနတ်ရဲ့ဘယ်ဟာကြောက်စရာကောင်းသည်လင်းနေမရဘာနဲ့ပြစ်နေကြတာဟုတ်လားဘယ်နဲ့လဲရှိတာသူကစက်တနဲ့မကြောက်ဘူးဟေ့ဘာကြောက်တာအဲ့ဒါလည်းမကြောက်ပါဘူးစိန်တန်ကဝိဆိုတာဒီတကယ်စဉ်းစားတတ်လို့ပညာရှိရင်အမြဲတမ်းဘယ်နှမျိုးတွေးသည်နှမျိုးတွေးတယ်ဟုတ်လားတစ်ဖက်မြင်ရမလားနှစ်ဖက်မြင်ရမလားလောကီအတန်းပညာတွေဘလောက်အောင်လို့ဘလောက်ပညာရှိကြီးတမတ်တစ်ဖက်တည်းကြည့်တစ်ဖက်တည်းမြင်တစ်ဖက်တည်းနေလို့ကတော့တို့ကပညာရှိစရင်မသွင်းဘူးပညာရှိဆိုတာဘယ်နှစ်ဖက်မြင်ရမယ်တနတ်ထုတ်เสียလိုသေးလားစက်တနတ်လားရှာတနတ်လားစက်တနတ်နဲ့ရှာတနတ်ဆိုးတယ်ဟုတ်လားပြတ်တော်များလားမျိုးစုံအစားကဘာတနတ်ရှာတနတ်နဲ့ပြောရင်နဲ့ဘာတွေထုတ်ကုန်ညအဲ့ဒါလေတုတ္တကဝိရဲ့စိန်တာကဝိရဲ့စဉ်းစားတဲ့ဉာဏ်ရှိတဲ့ပညာရှိဆိုတာဒီဘယ်တော့မှတစ်ဖက်တည်းမစဉ်းစားဘူးအမောင်ရှိရင်အလင်းရှိသည်အဆိုးရှိရင်အကောင်းရှိသည်အိုးသူတော်ကောင်းတို့အမြဲတမ်းပညာရှိဖြစ်ခြင်းနဲ့ဆိုရင်ဘယ်နှဖက်မြင်နှစ်ဖက်မြင်စမ်းမှာနှစ်ဖက်မြင်ုံနဲ့ကိုဘာမှပြဿနာမရှိတော့လေးဖက်မြင်လိုက်စမ်းမှာစကလုံးလေးထည့်ပြောခဲ့ခြင်းဒီပြဿနာဆိုတာမရှိဘူးလားပြဿနာကင်းတာလည်းမရှိဘူးလားပြဿနာဖြေရှင်းတဲ့နည်းရှိရင်ပြဿနာကင်းသည်သုံးမျိုးရှိသွားပြီနော်ပြဿနာရဲ့ပြဿနာဖြေရှင်းတဲ့နည်းရဲ့ပြဿနာကင်းတာရဲ့ဘယ်နှမျိုးနောက်တစ်မျိုးထည့်တော့မယ်ပြဿနာရှိသည်ပြဿနာဖြေရှင်းတဲ့နည်းရှိသည်ပြဿနာဖြေရှင်းတဲ့နည်းရှိမှတော့ပြဿနာဘာဖြစ်လဲကင်းသည်ဘယ်နှမျိုးတခုကြံနေတဲ့ပြဿနာဖြစ်ကြောင်းရှိနေတယ်ပြဿနာဆိုတာကိုသိသည်ပြဿနာဖြေရှင်းတဲ့နည်းကအသိဉာဏ်ပြဿနာဖြေရှင်းတဲ့နည်းအသိဉာဏ်ရှိရင်အဲ့ဒီအသိဉာဏ်ရှိတဲ့သူမှာပြဿနာဆိုတာမရှိတော့ဘူးဒါမြင့်ပြဿနာဖြစ်ကြောင်းကဘာလဲလို့မေးရင်အသိဉာဏ်မရှိဘဲနားလည်မှုလွဲကိုယ့်ဘက်ကပဲကိုယ်မှန်တယ်ထင်နေတာပြဿနာဖြစ်ကြောင်း
ခင်မယောက်ျားဇနီးမယားပြဿနာဖြစ်ဘူးလားဖြစ်ဘူးလားဩကိုဘကမှန်လားကိုဘကမှန်လားကိုဘကကိုကြည့်ပြီးကိုဘကမှမှန်နေဆိုတာဒီပြဿနာဖြစ်ကြောင်းပဲတဲ့ကိုထင်ရင်လို့ထင်ပြီးနားလည်မှုလွဲတာပြဿနာဖြစ်ကြောင်းဒါမြင့်ပညာရှိဖြစ်ခြင်းနဲ့ဆိုရင်အခု၄မျိုးမြင်ပြီးပြဿနာဖြေရှင်းတဲ့အသိဉာဏ်ရှိတော့ပြဿနာကင်းပြဿနာဘာလို့ဖြစ်လဲနားလည်မှုလွဲလို့နားလည်မှုလွဲတာကိုမိစ္ဆာဒိဋ္ဌိပြဿနာတွေဖြေရှင်းနိုင်တဲ့ဉာဏ်ကိုတမ္မာဒိဋ္ဌိပြဿနာဆိုတာဒုက္ခသစ္စာလောကပြဿနာမရှိတာကនិရောဓသစ္စာနိဗ္ဗာန်အဲ့ဒါလေးအခြေဟောခြင်းနဲ့ဒီပရိသတ်နဲ့တော့မဟောသေးဘူးပညာရှိဆိုတာဒီဘယ်နှဖက်မြင်ရမလဲအနည်းဆုံးနှစ်ဖက်မြင်ရမှာနှစ်ဖက်မြင်ရကလေး၄ဖက်မြင်ရမယ်၄ဖက်မြင်ရနေ6ဖက်16ဖက်အများကြီးမြင်လာတယ်အဲ့ဒါလေးကိုကိုယ်အသိဉာဏ်လေးမှာစဉ်းစားအော်ဟေးဟုတ်တာပေါ့မိဘနဲ့တန်သမီးတစ်ဖက်တည်းနေပြဿနာဖြစ်ပြီးဆရာနဲ့တပည့်တစ်ဖက်တည်းနေပြဿနာဖြစ်ပြီးသူ့ဘက်ကိုယ့်ဘက်ဆိုတဲ့စကားလုံးလေးကိုနားလည်ရင်အဲ့ဒါစိဏကဝိလို့ခေါ်သည်သုဒ္ဓကဝိရဲ့စိဏကဝိရဲ့အထကဝိရဲ့အထကဝိဆိုတာကြတော့အကျိုးရှိတယ်မရှိဘူးသိတာဒီပညာရှိရဲ့အသိဉာဏ်ကြတော့ဖက်ကနေဆိုဒါလေးလုပ်ရင်အကျိုးရှိမယ်ဒါလေးလုပ်ရင်အကျိုးမရှိဘူးဒီလိုထိုင်ရင်အကျိုးရှိမယ်ဒီလိုထိုင်ရင်အကျိုးမရှိဘူးဒီလိုရက်ရင်အကျိုးရှိမယ်ဒီလိုရက်ရင်အကျိုးမရှိဘူးကိုလုံးမဲ့ကြိုင်မဲ့ပြောမဲ့ဆိုမဲ့ဟန်ကိုအကျိုးရှိမရှိသိတာအဲ့ဒါအထကဝိနောက်တစ်ခုကျတော့ပฏิဘာနာကဝိပฏิဘာနာကဝိဆိုတာကစောစောကပြောခဲ့တာတွေအကုန်လုံးပြန်ကောင်းရင်အကြမ်းအမြင်ဘဟုတုတ္တအတွေ့အကြုံတွေလည်းရှိတယ်စဉ်းစားတဲ့ဉာဏ်လေးလည်းရှိလာပြီနောက်ဆုံးအကျိုးရှိမရှိလဲသိလာပြီတဲ့ပฏิဘာနာဆိုတာအထက်ကရဆရာမြတ်ကြီးလည်းဖွင့်တယ်တိကဆရာမြတ်ကြီးလည်းဖွင့်တယ်နှစ်မျိုးကိုတပြိုင်တည်းပြောပြမယ်မြင်လိုက်ရတာနဲ့ဖြတ်ကနေဆိုကိုဉာဏ်မှာပေါ်သည်မြင်လိုက်ရတာနဲ့ဖြတ်ကနေဆိုကိုဉာဏ်မှာပေါ်သည်ကြုံလိုက်ရရင်ငါဘယ်လိုလုပ်ပေးရမလဲအဲ့ဒါဖြတ်ကနေပေါ်တာပฏิဘာနာနောက်တစ်မျိုးပြောလို့ရှိရင်မြင်လိုက်ရတာကိုပုံတူကူးချနိုင်သည်ဘယ်လိုကူးချနိုင်လဲပုံတူကူးချနိုင်တယ်ဒါအနုပညာသမားတွေဆိုပို့သိတယ်ပฏิဘာနာညာပฏิဘာနာကဝိဆိုတာတခုခုကိုအာယုံပြုတ်ပြီးတော့ဒီတရုပ်ဆောင်ရမယ်ဆိုရင်ဒီလူနေရာကိုဝင်စားလိုက်ပြီးတော့အဲ့ဒီစိတ်မျိုးပုံတူကူးလိုက်တာမျိုးအဲ့ဒီမျက်နှာမျိုးပုံတူကူးလိုက်တာမျိုးအဲ့ဒီအမူအရာမျိုးပုံတူကူးနိုင်တာမျိုးကိုပฏิဘာနာကဝိလို့ခေါ်တယ်ဖြတ်ကနေကြုံတိုင်းမှာစကားတိုင်းမှာအမူအရာတိုင်းမှာကိုတွေးခဲ့ကြုံခဲ့တာတွေကိုဖြတ်ကနေတရုပ်ဆောင်နိုင်ရင်ပုံဖော်နိုင်ရင်ပฏิဘာနာကဝိလို့ခေါ်သည်ဗန္ဒန္တနံသီလန္တနံသုဒ္ဓဒနံစာဂဒနံပညာဒနံတကင်ကုံချက်ပေးတဲ့အမေဆိုရင်၅မျိုးတန်သမီးတွေကိုတရားရှိအောင်ပေးပါတန်သမီးတွေကိုသီလတရားရှိအောင်ပေးပါတန်သမီးတွေကိုဘဟုတုတ္တတရားရှိအောင်ပေးပါတရားပြီးတော့ယုံကြည်မှုပြီးတော့ကိုယုံကြည်တယ်သီလပြီးတော့သူများကယုံကြည်တယ်ဘဟုတုတ္တပြီးတော့သူများကအာကိုတယ်နောက်တစ်မျိုးစာကဒနံစွန်ကျဲပေးကံလူဒန်းနဲ့အကျင့်အမွေလေးပေးပါဒါမြင်လူဒန်းတော့ဘာအကျိုးရှိလဲဆိုသူများချစ်တယ်သူများဘာလုပ်လဲချစ်တယ်ကစီနေတဲ့သူလူမုန်းနေဟိကစီနေတဲ့သူလူမုန်းနေပေးနေကျွေးနေလူဒန်းနေတဲ့သူကဘာလုပ်လဲချစ်တယ်တဲ့ပြရစေးဆိုတာဒါနစာကပဲတနည်းပြောပါဆိုရင်စာကဆိုတာစွန်ကျဲပေးကံလူဒန်းတယ်လို့ကူညီတာကိုလည်းခေါ်သည်အစားအသောက်မရှိတဲ့သူကိုအစားအသောက်ကူညီသည်အသုံးဆောင်မရှိတဲ့သူကိုအသုံးဆောင်ကူညီသည်အသိဉာဏ်နေတဲ့သူကိုအသိဉာဏ်ကူညီသည်ကူညီတဲ့အခါမှာအစားအသောက်ကူညီသည်ကိုယ်မှာအစားအသောက်ရှိမှရမှာကိုယ်အစားအသောက်ရှိရင်အစားအသောက်မရှိတဲ့သူကိုကူညီသည်ကိုယ်အသုံးဆောင်ရှိရင်အသုံးဆောင်မရှိတဲ့သူကိုကူညီသည်ကိုယ်အသိဉာဏ်ရှိရင်အသိဉာဏ်မရှိတဲ့သူကိုကူညီသည်စံကစွန်ကျဲပေးကံလူတန်းကူညီတဲ့တက်ကလေးကိုယ်မှာရှိရင်လူချင်းနဲ့ကူညီချင်းနဲ့စိတ်သာရှိနေရင်လှူစရာတွေပေါ်လာတယ်လှူစရာတွေဘာဖြစ်လာလဲပေါ်လာအဲ့ဒီစွန်ကျဲပေးကလူတန်းနဲ့စိတ်ဟိုမှာကတော့ပါဠိတော်ကြီးကတော့လက်ဖြန့်ထားတယ်လက်ဘာလုပ်ထားလဲကိုရှိတဲ့ပစ္စည်းလက်ဝဲပေါ်တင်ဖြန့်ထားတော့ယူခြင်းနဲ့လူယူခြင်းတိုင်းယူလို့ရတယ်တဲ့အရာဒီထောင်လူတို့ပေါင်းမှနေပေမဲ့လို့ပယတ္တပန္တိမိမိလက်ကလေးကိုဘာလုပ်ထားမှာ
Pianta Balomio, Lugina, you Muso Benia, Eddie said that Myoga Sanga, Soje Bacon, Ludandi, Eddie Amuemia, Miba Saya, the Masiga, Goyaga, Gogo Amiaga Chide, Gogo Miaga, Gogo le Yong the Quet, Dumiaga le Yong the Quet, Gogo Dumiaga le Agu the Quet, Gogo Dumiaga le Chide Sumado, Go Bawa, Go Majina, Ulajina, Go Boago Chinachin, Era Yang Low. Sonje Pican Ludayade. Oh, the Anna de Durique, Yahantanga Sony Bari Capula, Son Capula, Navala Sevala, Abate Yala Tatonga, Nava Seba, Abanda Sebanaba Capule, Nava Abanda Selo Gabala, Simbimla. Mabare Cadesoda, Angelula Ginola. Huh? Angelula Ginola. Oh, Ibo, Angelolem, Banababe Gama. Mababe Gama. Maba Kachin Seja, Angelala, Angelo, Mababe Cadala. Huh? Kadisha Sinza. Maba Kachino, Angelala, Angelo, Maba Cadala. Palupima. To be do Angelo Nava Kayada Piang, Angelo Nava Kayada Piama Bione. Nava Kachin logo, Nava Sane Imaveniara. The Chumia Abadea Sonka China, the Tatenego Abadea, Juliade Ine Niadi. Hola. Sanga Sonje Pican Ludanesra, Ethabe Sonka China. Panabagamle Ome Abandia in Gigi Yadesolo Abandia de Miana Abandia catching the Mui, Abandia Sane e Yadi Seva catching a same way Seva Sane e Yadi Nava catching the Mui Nava Sane e Yadi the Chumia Dava Sane e Libe Davabe catching Nosi Buma Madaya A Cosibo Mudidana, no. Cosibo Mudidana. Saga Sonje Beacon, Cobaloti, Sonje Beacon, Nine the Lay, O Durongondo, Amia chicken, knit the desert Balolo. Sonje Beacon, Nilo, Beacon, Ludanilo, Eva Jamo, Kubawa. Kuchina Miba de Soradi. Hey, Radia Silo, Gogo Young. Dilandia Silo, Amiaga Gogo, Young. Pahuda Silo, Amiaga Gogo, Akuni. Saga Sonje Bacon, Ludan Nilumia, Amiaga Gogo, Chini, Gogo Ya Tolaida, Gogo Agojina Nirabo, Hola, Gogo Agojina Chin, Panamusi on Loame, Dada, Bila, Duda, Sanga, Binya. Duraga Osa, Konabas, you know, Hiri Odabate. Duraga Osa, Navas, you know, Dingababe. Tarandiansia, the Tilandiasia, the Buddha, the Ansia, the Sanga, the Asia, the Pina, the Ansia, the Pinyangado, Aria, the Aria Rene, Osa Bisi, so you know, Aria Menyan Punyayabi, Udiata Gamini. Amiedam Pinyan Soda, Tute Neon, Kunini, Pinyan Soda, Mimi Gogo, Tute Neon. Kunini de Elo Tute Neon, Kunira, Paduga Kunira, Leso, Pinyana Kunira. Eddie Pinyan Luji, basically Muyam Lesro, Tute Chinzi Gribe, Muibi at a Tute Chinzi Muide, Tute Chinzi Muide, Tute Chinzi Muilo, Tute on Lubida Padula Pinyanya. Tute Chilo, Tute on Lubida Pinyan Piedalo, the Gaden Jaro. A Miabio de Zagago, Kanqua the Lupi, no le. Amiane Yampi Amlopini. Jiwa Tute Omine Soda, Juza Lula, Majuza Lula. Juza Lula, Majuza Lula. E Juza Ye, Payaro, Pidere, Luji Dumadi Soman. Jivan Lo Omin Tute Laye, Omin Tute Mugo, Taimo Malula. Omin Tute Mugo, Taimo Malula. The two Aminta Dolo Tason, Pujara de Miaji. A Yiji Daga, Juza Lo, Omian the Lo,
အောင်မြင်ပြီးရင်လေနေတတ်ထိုင်တတ်တဲ့ပညာလိုသည်ဘာပညာနေတတ်ထိုင်တတ်တဲ့ပညာဘသူဘာပြောသူများလေတိုက်တိုင်းမယိမ့်နဲ့ဘာပညာအရေးကြီးနေတတ်ထိုင်တတ်တဲ့ပညာအရေးကြီးတဲ့ជីវတိုးတက်အောင်မြင်ပြီးရင်မဆုံးရှုံးအောင်မကြအောင်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်ကြိုးစားတာနဲ့နေတတ်ထိုင်တတ်တာနဲ့ဘယ်ဟာအရေးကြီးမဲဒီဘုန်းကြီးနဲ့တွေ့မှနေတတ်ထိုင်တတ်တာအရေးကြီးတယ်မျိုးမရင်သူတို့ကဘာပဲအရေးကြီးနေကြိုးစားဖို့အရေးကြီးတယ်ကြိုးစားဖို့အရေးကြီးတယ်မိဘကလည်းသာသမီကြိုးစားခိုင်းဆရာကလည်းသာသမီကြိုးစားခိုင်းအိုးဘေးလူတွေကလည်းသာသမီကြိုးစားခိုင်းအဲ့လိုကြိုးစားခိုင်းရင်လည်းကိုပဲသာသမီတွေကမကြိုးစားပဲရွဲ့ကိုဘာအရေးကြီးတာလဲနေတတ်ထိုင်တတ်ဖို့အရေးကြီးတာလောကမှာအရေးကြီးဆုံးတရားပြောပါဆိုရင်နေတတ်ထိုင်တတ်တာနေတတ်ထိုင်တတ်တာကိုပန်လိလို့ပြောလိုက်ရင်ပညာပဲနေတတ်ထိုင်တတ်တာဒီပညာပဲကိုနေတတ်ထိုင်တတ်ရင်ပြဿနာလာအောင်မလားပြဿနာဆိုတာရှိကိုမရှိတော့ဘူးအဲ့ဒီနေတတ်ထိုင်တတ်တဲ့အသိဉာဏ်ပညာအလောက်ထိတန်ဖိုးကြီးပါတယ်ကိုဘဝကိုရှင်းနေမိပါတယ်ကိုဘဝကိုအခုဒီလူဘွယ်ကြီးကျင်းပရတာမကျင်းတတ်ဘူးလားဘာလို့ကျင်းတတ်တာလဲလို့အရင်စစ်လိုက်တော့ပတ်စံရှိလို့လားပတ်စံရှိပြီးမကျင်းတတ်တဲ့သူတွေတပုံကြီးအသုံးဆောင်ချမ်းသာလို့လားဒါလည်းအဓိကမဟုတ်ဘူးဒါကဟင်းစားတွေပဲငွေတွေကဟင်းစားအသုံးဆောင်တွေကဟင်းစားချွေရန်ပရိသတ်တွေကဟင်းစားနာမည်ကြီးတာကဟင်းစားတွေပဲနောက်ဆုံးဟေးအပေါ်ရန်လူချမ်းသာဆိုတာတွေကလည်းဟင်းစားတွေပဲတဲ့တကယ်တမ်းကြတော့ဘာရဖို့အရေးကြီးတာကိုယ်ချက်ရဖို့အရေးကြီးတာတဲ့ကိုယ်ချက်ကလေးပေးခဲ့ပါတယ်ဘယ်နဲ့နေရလဲ9နေရကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေဘယ်နှမျိုးတတ္တသီလသုဒ္ဓဆာကပညာပဲဒါကတော့လူတိုင်းနှုတ်ရပြီးသားမလို့မြန်မာလူလေးတော့ပြိုင်လူဆိုကြည့်အောင်ကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေဘယ်နှမျိုးကပြိုင်လူဆိုမယ်ကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေကိုယ်ချက်ပေးလိုက်ပြီနော်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်နော်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်အဲ့ဒီ5ချက်ရသွားရင်ကိုရင်မှာလွယ်ထားတဲ့သားသမီးလဲကိုအမွေမပေးဘူးလားပေးပြီးသားဖြစ်သွားတယ်ဒီပွဲကြီးကျင်းပတာဒီဝမ်းကြတိုက်တဲ့ကငံမီလေးဘုံကန်ကြည့်လို့တွေ့ချင်းပြောလိုက်တာဒီလိုပွဲကြီးကျင်းပတယ်ဆိုတာဒီသားဒီမြေးကဘလို့ဘုံကန်ကြည့်တော့အဲ့တော့မိဘတွေကသားစီမြေးဆက်ဒီအမွေတွေပေးရင်ကိုမိသားစုဆုပ်ယုပ်เสียအကြောင်းမရှိဘူးတိုးတက်မှာပဲဟုတ်လားအမွေမပေးရဘူးလားပေးရမှာလားမိဘကသားသမီးကိုအမွေပေးတယ်လို့လူကြီးတွေကလည်းလူငယ်တွေကိုဆရာတွေကလည်းတပည့်တွေကိုခေါင်းဆောင်တွေကလည်းနောက်လိုက်တွေကိုကိုအမွေကောင်းတွေပါလုပ်ခဲ့ရမှာလေပေးခဲ့ရမှာတဲ့ပြီးရောမနေပါနဲ့ဖခင်ရဲ့တာဝန်ကြီးတယ်လို့မိခင်ရဲ့တာဝန်လည်းကြီးတယ်လူကြီးဆိုတာရဲ့တာဝန်လည်းကြီးတယ်ဆရာဆိုတဲ့တာဝန်လည်းကြီးတယ်ခေါင်းဆောင်ဆိုတဲ့တာဝန်လည်းကြီးတယ်မိမိတို့ကအဲ့ဒီအမွေတွေကိုတိုင်းရှိပြီးတော့သားစဉ်မြေးဆက်ပေးနေပါလားကိုကြည့်နေပါလားဝမ်းကြတိုက်ကလေးကဒီအဖေဒီအမေစီကအမွေတွေပါလုပ်နေတာလေယူနေတာဒီအမေအဖေကတန်သမီးကိုဘဝကိုကြည်နှံ့အောင်နေပြီးတော့နေတတ်ထိုင်တဲ့ဖြစ်သားစဉ်မြေးဆက်ကိုဘဝကိုကျင့်နေမိပါတယ်ဆိုတာမျိုးအဖြစ်မျိုးဖြစ်အောင်လုပ်သွားရင်မိသားစုတစ်ခုစီလဲနောင်ရေးအေးပြီဆွေမျိုးစုတစ်ခုစီလဲနောင်ရေးအေးပြီရက်ွက်တိုင်းမျိုးတိုင်းတနိုင်ငံလုံးအမွေကောင်းတွေများလက်ဆင့်ကမ်းသွားရင်ကိုဘဝကျင့်နေမိပါတယ်တဲ့ကိုဘဝကိုမကျင့်တဲ့သူများတဲ့အထဲကနေကိုဘဝကိုကျင့်တဲ့သူဖြစ်အောင်ကြိုးစားပါများကြိုးစားစေဟာမလိုပါဘူးဘယ်နှမျိုး
ဒီငါးမျိုးကိုရရှိအောင်ကြိုးစားနိုင်သဖြင့်ကိုလည်းကိုဘဝကိုကြည်နပ်ကိုသားသမီးတွေလည်းသူတို့ဘဝသူတို့ကြည်နပ်ပြီးသားစီမြည်ဆိုင်ဘလောက်ပျော်စရာကောင်းလိုက်သလဲလို့ဓမ္မဒါနတရားအလူဟာဒီအသည့်တွေရသွားပြီးတော့ဒီအသည့်တိုင်းကျင့်ကြံကြိုးကုပ်အားထုတ်ရင်အလုံးအကျိုးကြီးသွားတယ်ဒီအသည့်တရားနဲ့သာပြုသွားပြောသွားကြံသွားရင်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးနိဗ္ဗာန်တိုင်ထိစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း